ခြေတော်ကကျောင်းဘုန်းကြီးနဲ့ကျောင်းတယ်။ကျောင်းဘုန်းကြီးကလည်းလဲတယ်လို့သားနေကိုလူရဲ့။ကျောင်းတကာကလည်းစားသားတယ်လို့သားစဖုံးဖျာလူတို့နဲ့ဖက်သားစီပွားကြီးတစ်လုံးနှလုံးသုံးလုံးလေးလို့ဖေဒနာတိုက်တိုက်ရရေရသိတိတသသလို့ရေစွန်းသစ်သစ်စွန်းဘုရားမဟောတဲ့ဟာလေအခုကကသသလို့သားရင်ကုသိုလ်ရမယ်ထင်းနေတာအေးအညီနာမခန္ဓာရင်သသလို့စားအသာရနဲ့မတည့်ရင်သသလို့စားအေးကြောရတုတေဆောက်ပြင်သသလို့စားပိုက်ဆံကုန်မှဆိုရင်သသလို့စားဒါပဲအဲ့တော့ရှင်းတော့ကပုဂ္ဂိုလ်တော်ဦးကတွားရဘုန်းကြီးသွားပြီးတော့တပည့်တော်ငွေးနေတိုင်းတတ်တတ်လို့သားတာဘာအကျိုးရတယ်လဲဗျာတဲ့အဲ့တော့ဆရာတော်ကြီးကမဟုတ်တာလားမေးတော့ပြောရမှန်းပြင်းတော့ကျောင်းဝင်းထဲမှာနွားသားအမောင်မြက်သားနေတဲ့နမကြီးကိုပြောအဲ့ဒီနမကြီးသွားမေးတယ်အဲ့နဲ့ဟိုကသုံးနဲ့နမကြီးနမကြီးတဲ့ဟိုကြောက်လေတဲ့ဟိုငွေးနေတိုင်းတတ်တတ်လို့သားတာဘာကုသိုလ်ရတော့လို့ဟုတ်ပဲဖျားမဟုတ်တဲ့အဓိပ္ပာယ်မဲ့အလုပ်တွေလုပ်နေကြတာဘုန်းကြီးပြောတာကတရားတယ်နော်အညီနာမခဏနိုင်ရင်တသလွတ်စားအသားဓာတ်နဲ့မတက်ရင်တသလွတ်စားသုတ်တံမှာနေရင်တသလွတ်စားဒုဗိဒမြို့ကြီးပြာကြီးနေတာပဲဒါအဓိပ္ပာယ်မရှိတသလွတ်စားရင်လေးနဲ့ဆိုတော့တော်တော်ကွာကြတယ်အေးနောက်နမကြီးမိပြီးမှစားကြနမကြီးကဘာပြောလိုက်တော့เออๆๆๆเออน่ะนมายีไม่มีมาตาจ้ะ